Salabiro, Nyama Aga Drenduri Jongo Tinsa Pime, 3 minutes bot season go tissue Abi Bong Kamya. Idiba 3 minutes bot season ma, Nyama Bolo Aga Drenduri go Tinsa Bima Pipare. ကျန်နာပုံတဲ့မကွေးတို့ဝင်ပြိုင်မယ်2019 AFC ကပ်ပြိုင်ပွဲအတွက်အုပ်စုမဲခွဲမှုတွေထွက်ပေါ်လာခဲ့ပြီဖြစ်ပါတယ်။ကျန်နာပုံတဲ့ဟာအုပ်စုစားခွဲမှာဗီယက်နမ်ကလပ်တန်ကွန်၊လာအိုကလပ်၊လိန်စင်ယူနိုက်တက်အသင်းတွေနဲ့ကြာရောက်နေပြီးမကွေးအသင်းကတော့အုပ်စုစားလုံးမှာမလေးရှားကလပ်ဂျိုဟိုဖိလစ်ပိုင်ကလပ်ဂလိုဘယ်အသင်းတွေနဲ့အုပ်စုတွေကြာရောက်နေပါတယ်။ဒီအနေနဲ့ဖိတ်ခေါ